မင်္ဂလာပါရှင်ကျမတော်ဝန်ဒီပါ TV ရုံမြင့်တင်ကြရဲ့နောက်ဆုံးရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးမှာပါမြန်မာနိုင်ငံသတင်းတွေကမ္ဘာသတင်းတွေနဲ့အတူအားကစားသတင်းတွေကိုရှုစားမှာပါရှင်ကချင်ပြည်နယ်မုံမောက်မြို့မှာဧပြီလ30ရက်နေ့မနက်ပိုင်းကစစ်ကောင်စီတပ်ရဲ့လက်နက်ကြီးနဲ့ပစ်ခတ်ခဲ့တဲ့အတွက်လူနေရပ်ကွက်တွေအတွင်ကြားရောက်ပတ်ကွဲခဲ့တယ်လို့ဒေသခံတွေကလည်းသိရပါတယ်တိုက်ပွဲဖြစ်ပွားတာမရှိဘဲစစ်ကောင်စီတပ်ရဲ့ခြေမြန်တပ်ရင်းခမရ439တပ်စခန်းကိုအင်အားများပြားဖြည့်တင်းကမျိုးတွင်းကင်းလက်စစ်ဆီးမှုတွေပြုလုပ်ပြီးလက်နက်ကြီးနဲ့ပစ်ခတ်ခဲ့တယ်လို့ဆိုပါရယ်စစ်ကောင်စီတပ်ကမျိုးပေါ်မှာအင်အားဖြည့်တင်းထားပြီးလက်နက်ကြီးပစ်ခတ်တဲ့အတွက်မျိုးတွေကလူတွေရက်ွက်တွေကိုလက်နက်ကြီးကြီးတွေကြားရောက်ကမီးလောင်နေပြီးမျိုးတွေကနေတိမ်းရှောင်နေရတယ်လို့ဒေသခံအမျိုးသားတစ်ယောက်ကပြောပါရယ်မုံမောက်မြို့အခြေဆိုင်ခမရ439တပ်ရင်းကိုစစ်ကောင်စီကအင်အားဖြည့်တင်ထားပြီးဧပြီလ24ရက်နေ့ကဒေသခံတချို့ကိုလိုက်လံဖမ်းဆီးက KIA ဘက်ကနေထိုးစစ်ဆင်လာရင်မြို့ကိုမီးရှို့ပစ်မယ်လို့ချိန်ချောက်ပြောဆိုခဲ့တာတွေရှိကြောင်းသိရပါတယ်ရှင်မကွေးတိုင်းရေစကြိုမြို့မှာစစ်ကောင်စီတပ်သားတွေကလမ်းသွားလမ်းလာစပီသူတွေရဲ့ဆိုင်ကယ်တွေကိုဖမ်းပြီးအကြောင်းမျိုးမျိုးပြကငွေညစ်တောင်းယူနေတယ်လို့ဒေသခံတွေကလည်းသိရပါတယ်လန်သောလန်လာပြည်သူတွေရဲ့ဆိုင်ကယ်တွေကိုဖမ်းဆီးကဆိုင်ကယ်အုပ်ထုပ်မပါရင် 5,000 ကျပ်လိုင်စင်မပါရင် 5,000 ကျပ်နဲ့ဗတ်မှတ်မပါရင် 3,000 ကျပ်တောင်းယူနေကငွေပေးမှဆိုင်ကယ်ပြန်ရတယ်လို့ဆိုပါရယ်အခုရက်ပိုင်းအတွင်းမြို့ပေါ်ကလူစီကားတဲ့နေရာတွေမှာစစ်ကောင်စီတပ်သားတွေကလန်သောလန်လာပြည်သူတွေရဲ့ဆိုင်ကယ်တွေကိုဖမ်းပြီးအကြောင်းမျိုးမျိုးနဲ့ငွေညစ်တောင်းယူနေတဲ့အတွက်ပြည်သူတွေတိတ်ပြီးတော့အပြစ်မထွက်ရဲကြဘူးလို့ရေစကြိုမြို့ပေါ်မှာနေထိုင်တဲ့အမည်မဖော်လိုတဲ့မြို့ခံတယောက်ကပြောပါရယ်ရင်စကြိုမျိုးပေါ်မှာလည်းအသွာလာမရှိသလောက်ဖြစ်နေပြီး၆ကက်နေကအယောင်းဝယ်မရှိသလောက်ဖြစ်နေကြတယ်လို့ဆိုပါရယ်ရင်စကြိုမျိုးဟာဒေသခံကာကွယ်ရေးတပ်ဖွဲ့တွေအားကောင်းတဲ့မျိုးဖြစ်ပြီးစစ်ကောင်စီတပ်ကမကြာခဏဆိုသလိုဒေသခံပြည်သူတွေကိုဖမ်းဆီးပြီးငွေနဲ့ပြန်ရွေးခိုင်းတာတွေရှိတယ်လို့ဒေသခံတွေကလည်းသိရပါတယ်ရှင်စစ်တွေမျိုးကိုကုံလန်းရောရေလန်းမှာပိတ်ဆို့ထားတဲ့ပြင်စစ်ကောင်စီကမြေမြုပ်မိုင်းတွေထောင်ထားတာကြောင့်တိမ်းရှောင်ဖို့ခက်ခဲနေရလို့ဒေသခံတွေနဲ့ရခိုင်နိုင်ငံရေးအတိုင်းဝန်ကပြောဆိုကြပါတယ်ထပ်အောင်သတင်းပေးပို့ထားတာပါရှင်စစ်တွေပါဝင်ရခိုင်ပြည်နယ်အတွင်းစစ်ကောင်စီထိန်းချုပ်ထားတဲ့မြို့တွေထဲကနေအများဆုံးထွက်ခွာကြဖို့ရခိုင်တတော် AA ရဲ့စစ်ဦးစီးချုပ်ကသတိပေးပြောကြားပြီးတဲ့နောက်ဒေသခံတွေဟာမြို့ကိုစွန့်ခွာနေကြတာပါလက်ရှိမှာတော့လူကြီးအများစုကမြို့ကိုစွန့်ခွာသွားကြပြီဖြစ်ပေမဲ့စစ်တွေနဲ့ကြောက်ဖြူမြို့ပေါ်တွေမှာတော့သုံးပုံတစ်ပုံဝင်ကျင်လောက်ပိတ်မိနေကြဆဲဖြစ်တယ်လို့ဒေသခံတွေကပြောဆိုကြပါတယ်။ကျန်နေတဲ့သူတွေကိုတော့စစ်ကောင်စီကကုန်းလမ်းရောက်ရေလမ်းမှာပပောင်းစုံကနေပိတ်ဆို့ထားတယ်လို့စစ်တွေဒေသခံတွေကပြောပြပါတယ်။ဒီအခြေအနေပြင်မြို့ပတ်ဝန်းကျင်မှာလည်းမိုင်းတွေပါထောင်ထားတာကြောင့်မြို့တွေကနေမထွက်နိုင်ကြတာလို့လည်းဆိုပါတယ်။စစ်တွေဘက်မှာရောကြောက်ဖြူဘက်မှာရောအတူတူပဲသူကလူလူအပြင်ထွက်သွားမှအရန်ကြောက်ပြီးတော့အဲ့လိုမျိုးပိတ်ထားတာပေါ့နော်ဟိုစိတ်ကမ်းပြီးပတ်သွားတဲ့ပတ်ဆိုရင်လည်းသူမိုင်းခွင်းနေရှိတယ်အဲ့မျိုးဒီထိတာလူတွေပေါက်လို့ထိတာလည်းရှိတယ်အလုံးဝပိတ်လောင်ထားတဲ့ပုံစံမျိုးပေါ့နော်ဒီမှာဟိုစာနာရိတ်ခါဆိုလည်းဟိုတချို့တွေဆိုရင်ဝယ်မစားနိုင်ကြတော့ဈေးအရန်မြင့်တယ်ပေါ့နော်ဈေးဝါဆိုလည်းပြက်လက်တယ်အော်တော်တော်ဒုက္ခတော့တော်တော်များတယ်ပဲမိနေတဲ့သူတွေဟာခြေကံလူရန်စားလလုံးတဲ့စားတွေဖြစ်တာကြောင့်အလုံးမရှိကြပဲစောင်းဝင်နေကခက်ခဲနေကြတယ်လို့လည်းဆိုပါတယ်ဒါပြင်ကုန်စင်းတော့ကလည်းအစမတန်တက်နေသလိုစီဝါပြက်လက်တာတွေကိုပါကြုံနေရတာပါရခိုင်နိုင်ငံသမားတို့ဖြစ်တဲ့ဥဖေတန်းကတော့စစ်ကောင်စီအနေနဲ့လူလူကိုမြို့ထဲမှာပိတ်လောင်ပြီးလူသားတိုင်းတစ်ဖွဲ့အသုံးပြုနေတယ်လို့ဝေဖန်ပါတယ်ဒီရရရရမောင်ကြီးတို့အော်ဒီကနားဒီကနားအဲ့ဒီကကိုကြည့်ကြရမယ်။အဲဒီနေရာကိုထွက်နေတဲ့ဒီစီချိုက်ဒီကျူနေရာလေးကိုမောင်းလို့ပေါ့။အနောက်ကျဒီလိုပိတ်ဆို့ထားတဲ့မိုင်းနဲ့အဲ့ဒီကျဲကောအဲဒီကမိုင်းကြီးရဲ့ဒဏ်ရာရမှုတည်နေလို့ရှိတယ်။ဘာတကယ်ဒီတိုင်းမှာရှိအတုံးမရှိဘူးမှာရှိတိတ်ကြတာဖြစ်တယ်။အဲဒီရှိရင်ဘယ်တော့ကိုအမျိုးသားရှိရှိလို့ဘာသာဒီလိုဒုက္ခရောက်မှာစိတ်ကိုဝမ်းတိတ်နေဆိုတော့မရှိဘူး။ကျေအဲ့ဒီရှင်ဒီမှာတတိယဘောနော်ကောက်ကွေးရမယ်ဆိုတော့ဒီအတိုင်းနဲ့ဒီနေ့မကောက်ကွေးတူရတင်းအဲ့ဒါကျောင်းကြီးစီးပြီးတော့ဒီကျောင်းကျော်တဲ့တတိယဘောဒီလိုရပြီးတော့ဒါအမန်ထောင်အချက်လို့ဆိုရတယ်တို့ကိုမချစ်တဲ့ကိစ္စတော့တို့ကိုဟိုရွှေ့ဆက်တဲ့ဒီရမျိုးဘောလာလူတိုက်ပွဲတွေရှိနေတဲ့ကြောက်ဖြူဘောမှာလည်းပိတ်မိနေတဲ့သူတွေရှိနေသေးတယ်လို့တနွဲမှာဆိုရင်လည်းကုန်စီပြက်တော်မှုတွေကြုံနေရတယ်လို့ဒေတာကန်တွေကပြောဆိုကြပါတယ်။လက်ရှိမှာတော့ရခိုင်တော်အေးကကြောက်ဖြူအန်းနဲ့တနွဲမြို့နယ်ကစစ်ကောင်စီတပ်တွေကိုထိုးစစ်ဆင်တိုက်ခိုက်နေတာကြောင့်တ
တိုက်ပွဲတွေကဆက်ပြီးရှိနေပါတယ်ကျွန်တော်ထအောင်ပါစကိုင်းတိုင်းရေဦးမျိုးကစစ်မှုထမ်းစီးရင်မှာထဲ့သွင်းခံရတဲ့လူငယ်၉ယောက်ကိုစစ်ကောင်စီတပ်သားတွေကဧပြီလ29ရက်နေ့ညပိုင်းမှာဖမ်းဆီးခေါ်ဆောင်သွားတယ်လို့ဒေသခံနေစီကနေသိရပါတယ်ဖန်စီခေါ်ဆောင်ခံရသူတွေဟာမိသားစုနဲ့လည်းအဆက်အသွယ်မရသလိုဘယ်နေရာကိုခေါ်ဆောင်သွားမယ်လဲမသိရတဲ့အတွက်မိသားစုဝင်တွေကစိုးရိမ်နေကြတယ်လို့ဆိုပါရယ်စစ်မှုထမ်းစီးရင်မှာပါတယ်ဆိုတာကြုံမသိရပဲအင်ကိုလာဖက်တဲ့အချိန်မှာစစ်မှုထမ်းစီးရင်မှာပါတယ်ဆိုတာကိုသိလိုက်ရတယ်လို့ဖန်စီခေါ်ဆောင်ခံရသူရဲ့မိသားစုဝင်တယောက်က DVV ကိုပြောပါရယ်ဘယ်ကိုခေါ်သွားရဆိုတာစုံစမ်းလို့မရသေးဘူးလို့လည်းဆိုပါရယ်မျိုးပေါ်အောင်မင်္ဂလာရက်ကွက်ကအမျိုးသား၄ယောက်နဲ့ရွှေပြည်သာရက်ကွက်ကအမျိုးသား၅ယောက်ဖမ်းဆီးခံရတာဖြစ်ပြီးအောင်မင်္ဂလာရက်ကွက်ကအမျိုးသား၄ယောက်ကိုတော့အိမ်ထဲအထိဝင်ရောက်ဖမ်းဆီးသွားကြတာဖြစ်တယ်လို့ဒေသခံတယောက်ကပြောပါရယ်ရေဦးမျိုးနယ်မှာစစ်မှုထမ်းစီးရင်ထည့်သွင်းခံရတာကိုကြိုတင်သိရတဲ့သူတွေရှိတယ်လို့မသိရတဲ့သူတွေလည်းရှိနေတဲ့အတွက်ဒေသခံတွေကစိုးရိမ်ပူပန်နေကြပါရယ်တချို့တွေကလည်းတခြားနယ်တွေကိုထွက်ပြေးတိမ်းရှောင်နေကြရတယ်လို့မြို့ခံတွေစီကနေသိရပါရယ်ရှင်TVV ရုံးမြင့်တန်ကြားရဲ့နောက်ဆုံးရရှိထားတဲ့သတင်းကိုတင်ဆက်ပေးခဲ့တာပါအားလုံးကျေးဇူးတင်ပါရှင်ကျွန်မကတော့ဝန်ဒီပါ